ပြည်သူတွေကိုပုံမျိုးထုတ်မှုနောက်ကျခဲ့ရတဲ့ဒေတာတစ်ခုဖြစ်ကြောင်းဒါကြောင့်တမရော်ဆိုင်ရာကြီးကဲများလိုက်ပါပြီဖေဖော်ဝါရီလရှိရမနက်ပိုင်းကတမရော်ရဲရင်နဲ့နေပြည်တော်မှထွက်ခွာလာတမှုခံရလျက်ရှိတဲ့လူနာများအားကြည့်ရှုအားပေးစကားပြောကြပြီးစေဝါစီထောက်ပံ့လူငွေများចောင်းသုံးကြိယာများကိုပေးရာတာဝန်ရှိသူတို့ကလက်ခံကြပါတယ်ကိုကျင်တရားကောင်းမွန်သူများဖြစ်ရေးပြည်တော်စုစိတ်သက်ထားရှိမွေးမြူရ